ကိုလူတွေ Huawei ဖုန်းထဲမှာ Google သုံးနေတယ်ဆိုရင်ဒီ app လေးနဲ့ဆန်းကြည့်လိုက်ပါဒီ application လေးရဲ့ download link ကိုတော့ကျွန်တော်အပေါ်မှာပေးထားပါတယ်ကျွန်တော်တော့ download ဆွဲပြီးသားဆိုတော့ app ထဲကိုဝင်လိုက်မယ်ပြီးရင် agree ပြီးတော့လို့ရှိရင်တော့ဒီနေရာမှာ check ဆိုတဲ့ဝင်လိုက်မယ်ပြီးရင်ဒီမှာလိုအပ်တဲ့ permission တွေအကုန်လုံးပေးလိုက်မယ်ပြီးရင်တော့ဒီမှာ Play Store ဆိုတဲ့ဝင်လိုက်မယ်ဒီနေရာမှာတော့ပုံမှန် browser အတိုင်းပဲဒီထဲဝင်မယ်ကိုယ့်ရဲ့ Gmail account ကိုဒါ login လုပ်ရုံပဲပေါ့နော်โอเคဒါဆိုရင်တော့ဒါ Google Play Store ရတော့ပါပြီပြီးသားလို့ရှိရင်တော့ကျွန်တော်ဒါလိုအပ်တဲ့ YouTube လို app မျိုးတွေ YouTube ရှာလိုက်မယ်ပြီးရင် install တင်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒါ game တွေပါတွေဆော့ဖို့အတွက်ဒါ Google Play Game ပေါ့နော် Carrier Service တွေဒါ Google Play Game တွေကိုဒါ install တင်လိုက်ရင်ရတော့ပါပြီโอเค install ပြီးသွားရင်ဆိုရင်တော့ဒါကျွန်တော် home screen ကို app ဖို့တက်သူက shortcut ထုတ်မှလာလို့မေးရပေါ့နော်ကျွန်တော်ဒါ app လုပ်လိုက်မယ်โอเคဒါဒီပေါ်တော့ရောက်လာပြီပြီးရင်ကျွန်တော်ဒီထဲကိုဝင်လိုက်မယ်ဒါဆိုရင်တော့ဒါ YouTube တွေဒါ Google Play Store တွေလည်းဒါအလုံးဝအဆင်ပြေအောင်သုံးလို့ရတော့ပါလိမ့်မယ်ဒီနည်းနဲ့ဆိုရင်တော့ Huawei ဖုန်းတွေမှာလည်း Google သုံးလို့ရတော့ပါလိမ့်မယ်ဒီလို tips and trick video တွေကို YouTube ကနေကြည့်ချင်တယ်ဆိုရင်လည်းကျွန်တော်တို့ရဲ့ 1 minute tips and trick YouTube channel လေးကို subscribe လုပ်ထားဖို့ပြောချင်ပါတယ်ကျွန်တော်ကတော့ဥက္ကာပါနောက်တစ် video မှာပြန်လာခဲ့ပါမယ်